ရှမ်းပြည်မြောက်ပိုင်းတရုတ်မြန်မာနယ်စပ်ပန်းဆိုင်နယ်မွန်ဂိုအနီးတဝိုင်းမှာစစ်ကောင်စီတပ်နဲ့ကိုကန်တပ်မတော်MNDA တို့အကြတိုက်ပွဲတွေဆက်ပြင်းထန်နေပြီးစစ်ကောင်စီရဲ့စနိုက်ပါအဖွဲ့ဝင်တယောက်လည်းကိုကန်ဘက်ကိုလာရောက်ပူးပေါင်းခဲ့တယ်လို့ကိုကန်တပ်မတော်ဘက်ကထုတ်ပြန်ထားပါတယ်။တိုက်ပွဲတွေပြင်းထန်ထန်ဖြစ်နေတဲ့မွန်ဂိုဒေသထဲမှာအော်တိုဘားလ၁၈ရက်နေ့ကစစ်
ဒီမှာစနစ်လက်အောက်ခံတည့်ရင်905တည့်ရင်မူရဲ့ကိုရန်တော်ဖြစ်ပြီးစနိုက်ပါကျွမ်းကျင်သူတအူလည်းဖြစ်တယ်လို့ကိုကန်တပ်မတော်ဘက်ကပြောပါရယ် အခုလာရပူပေါင်းတဲ့စစ်သားရဲ့အကူလဲစစ်အာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုမှာပါဝင်ခဲ့ရမှာရဲတွေရဲ့ပြစ်ခတ်မှုကြောင့်တေဆုံးခဲ့ရသလိုစစ်တပ်ထဲမှာကြံခဲ့တဲ့သူ့ရဲ့မိသားစုအတွက်လုံခြုံရေးကိုလည်းစိုးရိမ်ရတယ်လို့ပြောပါရယ်နောက်ပြီးစစ်တပ်ထဲကတပ်သားတွေရောဒုတိယမိသားစုဝင်တွေကိုပါစစ်ကောင်စီကတင်းတင်းကြပ်ကြပ်ထိန်းချုပ်ခံထားရတဲ့အပေါ်ဆက်လက်တောင်းဝန်မထမ်းဆောင်လိ